အခုလာမဲ့ကျမ်းမာရေးနဲ့ပတ်သက်တာကတော့ဒီ public မှာလိုက်ပြီးတော့ကျမ်းမာရေးမေးခွန်းလေးတွေလိုက်မိမယ်။တချို့ဘဟုသုတတွေကကျွန်တော်တို့သိရင်ကျွန်တော်တို့တက်ကောင်းတယ်မသိလည်းဘာမှမဖြစ်ဘူး။အဲ့တော့ကျမ်းမာရေးကတော့မသိရင်လူအသက်တစ်ချောင်းလဲဆုံးရှုံးနိုင်တယ်အသက်တွေအများကြီးလဲဆုံးရှုံးနိုင်တယ်။ကျွန်တော်ကစိတ်ကူးမလွန်းတဲ့မှာတည်းကကျွန်တော်စားဆုံးဖြစ်တယ်။အဲ့ဒီနောက်ပိုင်းမှာကကိုရိုနာနေရာနေရာမှာပြန်စပြစ်တာပေါ့နော်ဒီ film back နဲ့မှာကအာကျွန်တော် YouTube channel လေးကျွန်တော်စလုပ်ဖြစ်တယ်နောက်ပိုင်းနေလဲ project တွေပြောထားပါတယ်အာ film back နဲ့ကကျွန်တော်တို့ကအရင်တည်းကဟိုဒါအကုန်လုံးလေးစားရတဲ့သူတွေနဲ့ဖွဲ့စည်းထားတာဖြစ်တယ်အာပြီးတော့သူတို့တွေကလည်းကျွန်တော်အနုပညာကိုရှေ့မှာဆွေးမိထောက်ရည်ပေါ့ဟိုအနီကရစ်တိုဆိုသဘောကျတယ်ပြီးတော့ဒီဥတီဘူဆိုလည်းမျက်မြောက်ဆိုသဘောကျတယ်ပေါ့နော်အနီကရစ်ဆိုလည်းပြောတယ်အဲ့တော့တောင်နဲ့တောင်ကြာမှာမဆုံးပေမဲ့ပေါ့နော်အာဒီဆရာရောဘတ်တိုဆိုလို့ရှင်လည်းကျွန်တော်ရှေ့မှာကဒီလူခွင့်ရေးအတွက်ကျွန်တော်ဇာညွန်လေးရေးပေးပူတယ်ဇလန်းဇာညွန်လေးရေးပေးပူတယ်အဲ့ဒါလေးကဒီပြိုင်ပွဲမှာဝင်းနက်ဆုရခဲ့တယ်လေအဲ့ဒီအတွက်တရားနဲ့ကြောက်မဆုံးကြပါမယ်ကျွန်တော်လည်းဂျုံကြည်ပြည်သားဖြစ်တဲ့အတွက်လည်းတွေ့ဖြစ်တာပါအဲ့တော့လည်းအရင်ဝင်တာပါတယ်အဓိကကျွန်တော်ကအခုလက်ရှိမှာကဝင်းနက် channel YouTube ကနေမှဒီ recycle လုပ်တဲ့ပစ္စည်းလေးပေါ့နော်အဓိကအိမ်ဒီမှာဆွန့်ပြစ်တဲ့ပစ္စည်းလေးတွေပြန် recycle ပြန်လုပ်တယ်အဲ့ဒါကလည်းကျွန်တော်တို့ကိုယ်တယောက်တည်းလုပ်တာမဟုတ်ဘူးကိုချစ်ခင်ရတဲ့ဒါအမေနဲ့ကျွန်တော်ဆိုအမေနဲ့ပေါ့နော်အဘရမီသားစုဝင်နေတဲ့ဒါကကျွန်တော်တို့ရအရင်တော့ဆိုလို့ရှိရင်ဒါမိဘရေဆိုအပြောင်းမခံနိုင်အောင်ကိုရေကချစ်ကြတယ်အားကိုးကြတယ်ပေါ့နော်ဒါပေမဲ့အခုကာလမှာကျွန်တော်ကိုနိုင်ဆိုလည်းအဲ့လိုအလုပ်ကိုအရန်ဖြစ်စည်းလာတဲ့ခါမှာမိဘနဲ့ကြာမနည်းနည်းလေးဝေးစလို့ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်မိဘနဲ့ကြာမှာခေါင်းစဉ်လေးတစ်ခုပြန်ဖြစ်မယ်ပြီးတော့ဒါချစ်ခင်စရာကောင်းတဲ့အပြုမူလေးပေါ့နော်ပြီးတော့လောရတာလည်းဒီဆွန့်ပြရမယ့် recycle ပစ္စည်းလေးတွေပြန်လုပ်တဲ့အတွက်ဒီအလုပ်လေးကကျွန်တော်တို့အရန်ကိုအတိတ်ပဲရှိရလို့ထင်ပါတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော် YouTube မှာစပြတင်ပေးနေတယ်အဲ့ဒါလေး10ပိုင်းပြီးရင်တော့ကျွန်တော်ကျမ်းမာရေးပေါ့ကျမ်းမာရေးဘက်ကိုပြန်သွားမယ်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ channel ကကျမ်းမာရေး80ရာခိုင်နှုန်းကျွန်တော်တခြား entertainment က30ရာခိုင်နှုန်းဆိုတော့ကျမ်းမာရေးဘက်ကိုပြန်သွားမှာအဓိကကတော့ကိုကိုရန်ဆရာဝန်ဖြစ်တဲ့အတွက်ကျွန်တော်ကဒီကုသရေးတက်ကာကွယ်ရေးကိုပို့ပြီးတော့စိတ်ဝင်စားတယ်အဲ့တော့ဟိုတခြားတငယ်ချင်းတွေကုသရေးဘိုင်းမှာဆွမ်းဆန်းတက်မှန်လုပ်နေဆိုလို့ကျွန်တော်အရင်သဘောကျရပေါ့နော်အရင်လည်းအားကျတယ်အကိုကမလုပ်နိုင်တော့ဘူးလားဆိုတော့ကိုလုပ်နိုင်တာလည်းအများကြီးရှိနေသေးတာပဲလေအဲ့တော့ကိုကဒီကာကွယ်ရေးဘက်ကိုဦးစားပေးပြီးသွားလို့ရတာပေါ့အဲ့ဒီတော့လည်းကျွန်တော်အရင်ကတည်းကလည်းဟိုပို့ပြီးတော့စိတ်ဝင်စားတယ်ဒီအတကူပြောရမယ်ဟောရမယ်ဆိုရင်ကျွန်တော်ပဲဘယ်သူမှအလဲမပေးဘူးအဲ့လို OTD ဝင်ရမယ်ဆိုရင်တော့ပတ်ပြေးတယ်အဓိကကတော့ကျွန်တော်ဒီအခုလာမဲ့ကျမ်းမာရေးနဲ့ပတ်သက်တာကတော့ဒီ public မှာလိုက်ပြီးတော့ကျမ်းမာရေးမေးခွန်းလေးတွေလိုက်မိမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ပတ်ဝန်ကျွန်တော်တို့ကိုယ်တိုင်မှလေဟိုစွေစွာဖြစ်နေတဲ့အယူဆတွေအများကြီးရှိတယ်ပြီးတော့ရှေးဦးဆွဲပြီးတော့မှမှားနေတဲ့အယူဆတွေရှိမယ်ပြီးတော့တချို့အရာတွေကျွန်တော်မသိလဲဘာမှမဖြစ်ဘူးတချို့ဘဟုသုတတွေကကျွန်တော်တို့သိရင်ကျွန်တော်တို့တက်ကောင်းတယ်မသိလဲဘာမှမဖြစ်ဘူးအဲ့တော့ကျမ်းမာရေးကတော့မသိရင်လူအသက်တစ်ချောင်းလဲဆုံးရှုံးနိုင်တယ်အသက်တွေအများကြီးလဲဆုံးရှုံးနိုင်တယ်အဲ့တော့ဒါလေးကိုကျွန်တော်တက်နိုင်တယ်မြောက်ပါတော့သူတက်နိုင်တဲ့အားလေးနဲ့လိုက်ပြီးတော့ sharing လေးလုပ်ပေးမယ်အဲ့ဒါလေးတော့စီစဉ်နေပါတယ်အဓိကကတော့လေကျွန်တော်တို့ကအခုကလူတိုင်းလူတိုင်း Facebook တွေတုံးကြတယ်တုံးကြတဲ့အခါမှာကျွန်တော်အရင်တော့ကဒီ COVID တွေဆက်ပြီးတော့ဖြစ်တဲ့အခါမှာလူတွေကဟိုတုံးနဲ့တုံးနေပြီးတော့သဘွေးသဘွားတွေအမားတွေအများကြီးတွေတွေ့ကြတယ်ကျွန်တော်တို့ကအကွတာတွေရှူကြတယ် hair dryer တွေနဲ့ဆိုလို့ရှိရင် oxygen ပြန်တက်တယ်ဆိုပြီးလုပ်ကြတယ်အဲ့တော့ပောက်တက်ကြရတယ်ပေါ့နော်အဲ့တော့တဖြည်းဖြည်းလေးကြာလာတဲ့ခါမှာဘာတွေကိုလုံးဝမလဲဆိုတော့တိလာပြီလူတွေကအဥမာဆရာကြီးဆရာမကြီးတွေပြောတာကိုပဲသူတို့နားထောင်အောင်လဲဆိုတော့တိလာပြီအမှားဘယ်ဟာအမှားလဲဆိုတော့သူတို့တဖြည်းဖြည်းတိလာပြီပေါ့နော်ဒါမဲ့ဟိုလူတွေရဲ့အများစုရဲ့အကျင့်အတိုင်းပဲသူတို့ကတိတယ်ပြီးရင်ပြန်မေးပလိုက်တယ်ဘူးဆိုင်တော့အဲကျမကြီးဆိုလို့ရှိရင်လည်းဒါမဖြစ်မနေပေါ့နော်အဲလုံးဝမဲ့အရာတခုလို့သူတို့ခေါင်းထဲမှာသိမရှိပြန်ပေါ်ဆာသွားကြတယ်အခုအရင်တော့ wave တွေတော့ဆိုလို့ရှိရင် view site ကြတယ်အာအတေးကြီးအញ្ញမ်းများရွတ်အတွက် view site ကြတယ်အခုဆိုတဖြည်းဖြည်းပြန်ပြီးတော့ပော့ဆလာကြပြီအဲအဲ့ဒါလေးပြန် view site ပေးပါလို့ကိုကြမှာ cancel ပြီးတော့မှဒီယောဂပြင်းထန်သွားလည်းဖြစ်နိုင်တယ်လေเนาะအဲ့တော့ကိုကိုတိုင်းလည်း view site ပါကိုချစ်ခင်ရတဲ့သူလည်း view site ပေးပါလို့ပြောချင်ပါတယ်ဟုတ်အဓိကတော့လေကျွန်တော်တို့ကဘာလို့ရမလဲဘယ်လိုကာကွယ်ရမလဲဆိုတာလူတိုင်းကဟိုမကြားချင်ရအဆုံးပေါ့အကုန်တိနေပြီဒါပေမဲ့လုံလားဆိုတော့မလုံဘူးအဲ့အရာလေးပဲကျွန်တော်ပြည့်စုံပြီးတော့ပြောချင်ပါတယ်အဲ့တော့ကိုတိထားပြီးသားတွေကိုစနစ်တကျလိုက်နာပါ mask တွေတက်တော့တက်တယ်မီးမှအခုချိန်တာတွေတွေ့နေရတော့မယ်မတက်တဲ့လူတွေတွေ့နေရတော့မယ်ကျွန်တော်တို့လူတင်းနဲ့တိုးဖွေပြီးတော့မှဒီ spray တွေပြန်မသုံးတာတွေပြီးတော့လူစုလူဝေးပေါ့နော်အလုတ်ခွင်တွေမှာဆိုလဲဒါအလုတ်တွေပြန်စနေကြပြီဖြစ်တဲ့အတွက်အလုတ်ခွင်မှာစုပြီးတော့ထမင်းစားတာမျိုးတွေတယောက်နဲ့တယောက်ပေါ့အရန်ကိုလွတ်လွတ်လပ်လပ်ပေါ့အရင်ကတော့ပြန်ပြီးတော့ဖြစ်တာမျိုးတွေတွေ့နေရတယ်အဲ့အရာလေးကိုသတိထားပြီးပါလို့ဟိုကျွန်တော်ကဘာလို့ပါလို့ပြောချင်တာမျိုးမဟုတ်ပဲねတိပိဒအရာတွေကိုပြန်ပြီးတူဆိုင်ပေးပါမပေါ်ဆပါနဲ့လို့ပြောချင်ပါတယ်။ဟုတ်ကဲ့အဓိကတော့ကျွန်တော်ကအခုအမေနဲ့ဒီ recycle လုပ်တဲ့အစီအစဉ်လေးကျွန်တော်ရိုက်နေတယ်။အာကျွန်တော်ကလည်းအခုအဲ့ဒီပတ်ပိုင်းကိုကျွန်တော်အရင်အားနေတဲ့အတွက်ဟိုဒီ YouTube အပိုင်းကိုပေါ့နော်။အဲ့ဆရာတို့နဲ့တိုင်ပင်ပြီးတော့လုပ်ဖြစ်တယ်။
အဲ့တော့ဟို subscribe လုပ်နေလူတွေနည်းနေသေးတယ်အဲ့တော့ကျွန်တော်အားပေးတဲ့အနေနဲ့ subscribe လေးလုပ်ပေးပါ like and share လေးလုပ်ပေးပါလို့ဒါမှသာလည်းကျွန်တော်ရှေ့ဆက်လောက်ရမဲ့အလုပ်တွေမှာပေါ့နော်ကျွန်တော်အရင်ခွန်အားတစ်ခုဖြစ်တာပေါ့ကိုမကျန်းကျင်တဲ့အလုပ်တစ်ခုစတဲ့အခါမှာအခက်အခဲတွေအများကြီးရှိတယ်အဲ့တော့ကြိုးစားပြီးတော့အကူညီတဲ့အနေနဲ့ကျွန်တော် subscribe လေးလုပ်ပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်အားလုံးပဲကျန်းမာနေပေးပါ